ဆွေဆောင်မီဒီယာဂရုကရွေးချယ်ချင်းမင်းနဲ့စစ်နယ်ချင်းမြောက်တုဒဆွေဆောင်စာပေစုချင်းမင်းပွဲကိုရှာကုံမြို့ချက်ထရီယန်ဟိုတယ်မှာဇွန်လ10ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။ဒီစုပေးပွဲမှာတော့တုဒဆွေဆောင်တတတာစာပေစုအပါအဝင်တုဒဆွေဆောင်စာပေစုတွေဖြစ်တဲ့နိုင်ငံတကာကြီးရဲ့စာပေစုရင်းညွှန်းစာပေစုပါတာပြန်စာပေစုဝိဇ္ဇာစာပေစုအတုံးချတိတ်ပံစာပေစုစုစုပေါင်းစာပေစု60ခုချင်းမြင
俱乐部表白的。第四号就是也 social media group 嘛系列，都在是上代个居民的数表白的。你是居民呐，比如在三十几秒居民呐表白。就是不如原来是咯，就是等你打嘛，出得边少点啵喏。就打到那到十二五年就表白的。哎，那到十二五天嘛。格兰那伊阿不喏，前月底阿个呢，就是嘛都是在提出的少点的阿尼嘛，没有识别呢，识别不好辨呢，就那如阿尼比如嘛，识别阿的少点个，但能说你拉不咯，不修比如嘛，阿婆阿尼，是那家月前比前面那撇白的。杜大水中，这大是三百多个咯，三亚市杜大多讲话也是个呗，三亚乌丁来个，克得西藏阿下少呢，杜大水中南岸个是亚苏，三亚毛克冲个。ညီမအမျိုးသမီးစာရေးဆရာများ၏စာပေကျောပုံလာဆောင်နှင့်ရင်းညွှန်းစာပေစုဆရာတန်းဆိုးနိုင်ကတမိုင်းနှင့်လမ်းလျှောက်ခြင်းစာအုပ်ဖြင့်ဘာသာပြန်စာပေစုဆရာမောင်ရဲလူကမြန်မာစာမြန်မာမှုကောင်းကွက်လှကွက်များဆောင်နှင့်ဝိဇ္ဇာစာပေစုဆရာမဒေါက်တာယူဇနာစောမြင့်ကအနေအမကင်းနှင့်အချက်ဆောင်နှင့်အတုံးချသိပ္ပံစာပေစုတို့ကိုအသီးသီးရရှိခဲ့ပါသည်နိုင်ငံတကာစာပေရေးရစုရရှိခဲ့တဲ့ဆရာဦးသိန်းလှိုင်ကလည်းစာအုပ်ရေးသားဖြစ်ခြင်းနဲ့စုရရှိခဲ့တဲ့အတွက်ကျေးဇူးတင်ကြောင်းကိုအခုလိုပဲပြောကြားခဲ့ပါသည်ဒီကဲခါကျတော့ခေတ်သစ်အစ်တောင်အာရှဆိုတော့ဆရာပဲအထီးလောက်ရေးလဲဆိုရင်1980ပြည့်ပတ်ဝန်းကျင်လောက်အထီးတော့ရေးတယ်ဒါနိုင်ငံနိုင်ငံတန်နိုင်ငံနဲ့တန်နိုင်ငံမတူပါဘူးတချို့ကဟိုနိုင်ငံဆိုလို့ရှိရင် 1984 ခုနှစ်အထီးပဲရေးတယ်တချို့နိုင်ငံဥပမာစင်ကာပူဆိုရင် 2010 ခုနှစ်လောက်အထီးဆရာရေးခဲ့ပါတယ်အဲ့လိုရေးတယ်ဆိုတော့ဆရာကအခုစုရမယ်လို့ဆရာမထင်ပါဘူးနောက်ပြီးတော့ဆရာအခုတုတ္တဆွဲဆိုကျန်ဟိုစာပေစုပေးပွဲစုရွေးချယ်ရေးအဖွဲ့ကိုလည်းဆရာဒီစာအုပ်ကိုမတင်ခဲ့ပါဘူးဒါပေမဲ့ဒီရွေးချယ်ရေးအဖွဲ့ကဆရာစာအုပ်ကိုရွေးချယ်ပြီးတော့စုပေးတာဆရာအများကြီးကျေးဇူးနဲ့တင်တယ်ဒီအဖွဲ့ကိုဆရာချီးကျူးတင်တာကသူ့အဖွဲ့အစည်းကိုဆရာတို့စာအုပ်မတင်ဘဲနဲ့ဆရာစာအုပ်ကိုရွေးချယ်ပြီးတော့နော်ဒါဟိုဘုသူတအများကြီးရနိုင်တဲ့စာအုပ်ဖြစ်တယ်ဆိုပြီးတော့ရွေးချယ်ပြီးတော့စုပေးတဲ့အတွက်ဆရာအများကြီးကျေးဇူးတင်ပါတယ်။တုဒ္ဒဆွေဆုံးစာပေစုပေးပွဲမှာတော့ဆွေဆုံးမီဒီယာဂရုမှာစာပေစု6စုချင်းမြင့်ခဲ့ခြင်းအပါအဝင်အဖွဲ့အစည်းအသီးသီးနဲ့စာကြည့်တိုက်တွေကိုပါငွေကြေးလှူဒါန်းမှုတွေကိုပြုလုပ်ခဲ့ပါတယ်။